နာနေယံဝပြုတ်ချင်းယနေ့ကျွန်ုပ်တို့ရဲ့တက်တာဖေဖော်ဝါရီလ24ရက်တကူးတော်ကိုငတ်လင့်ချင်းတင်တို့ဒီကောင်းကင်ကတကူးကိုမခံမီတိုင်အောင်ယေရုရှလင်မြို့၌နေကြအောင်လို့ဟူမိတ်တော်မူ၏ရှင်လုကာအခန်းကြီး21အငယ်50ကိုစစ်မှန်သောပြောင်းလဲသည့်ဝိညာဉ်တိုင်းသည်အခြားသောသူများအားလည်းမှားယွင်းသည့်မောင်မဲ့ခြင်းမှအံ့ဖွယ်သောအလင်းဖြစ်သည့်သခင်ခရစ်တော်၏ပြောင်းမှတ်ခြင်းသို့ ပူဆောင်ပေးလိုသောဆန္ဒရှိသည်ဖျားသခင်၏ဝိညာဉ်တော်ကြီးစွာကြားရောက်ပြီးကမ္ဘာတဝန်းလုံးသူ၏ဘုန်းတော်နှင့်လွှမ်းခြုံမှုရှိရန်ဖျားသခင်နှင့်အတူတကွလှူဆောင်ခြင်းအတွေ့အကြုံမရှိသရွေ့ဖြစ်လာမည်မဟုတ်ပါသခင်ခရစ်တော်၏အမှုတော်မြတ်အတွက်ကျွန်တော်တို့စိတ်လုံးလုံးလျားလျားအာရုံပြုလှူဆောင်ပါကဖျားသခင်သည်ဝိညာဉ်တော်ကိုအတိုင်းအဆမရှိသွန်လောင်းခြင်းအဖြစ်အသိအမှတ်ပြုမည်ဖြစ်သည်သို့
တကူကောင်းဆန့်ခြင်းမိမိစိတ်အလိုကိုယ်သာလိုက်တက်လွန်တော်သူတို့၌ဖျားသခင်သည်သူ၏ဝိညာဉ်တော်ကိုမတွန်းလောင်းနိုင်ပါဝိညာဉ်တော်မကြောက်ရောက်ပါကကျွန်ုပ်၏နှုတ်ထဲတွင်ကိုင်းနာပြန်လည်ဖြေကြားတကယ်သူအကျွန်ုပ်သည်မိမိ၏ငြိကိုဆောင်ရတော်သူဖြစ်ပါတလို့ဟုရွေးပြောဆိုပါလိမ့်မည်ယုံကြည်သူများ၏နှလုံးသားသည်ဖျားသခင်၏မေတ္တာတော်နှင့်နှွေးထွေးနေလျှင်သခင်ယေရှုခရစ်တော်အတွက်ဆက်လက်လှ
ဖျားရှင်သည်နှင့်ချသောအမှုတော်ဆောင်လုပ်သားများအားကျေဝန်လာသောစပိအုပ်ရင်ကျေကြီးအတွက်ခေါ်ယူတော်မူလျက်ရှိသည်တန်ရှင်တော်ဝိညာဉ်တော်နှင့်ဆိုင်သောကတိတော်သည်အချိန်အခါနှင့်လူမျိုးပေါ်တွင်အခြေခံ၍ခွဲခြားကန့်သတ်ထားခြင်းမရှိပါတခင်ယေရှုကိုယ်တိုင်သူ၏နောက်လိုက်တော်များအားဝိညာဉ်တော်ကိုအဆုံးအထိပါရှိတွန်းလောင်းမိဟုကတိထားတော်မူသည် သခင်ဖျားရဲ့မှုတော်အတွက်မိမိကိုယ်ကိုယ်လုံးလုံးစက္ကကစန္ဒဖြင့်ပြသူအားနှင့်တင့်သူဝိညာဉ်တော်ကိုပင်တေကုတ်တီပွဲနှင့်မှဆ၍ယနေ့အချိန်အထိတွန်းလောင်းပေးမိဖြစ်သည်ယုံကြည်သူများသည်ဖျားသခင်နှင့်ပုံမူနီးကဆွာရှောက်လှမ်းလေလေသခင်ယေရှုရဲ့ရွေးနှုတ်ခြင်းမေတ္တာနှင့်ကယ်တင်ခြင်းကြီးစုကိုပုံမဖော်ပြနိုင်လေလေဖြစ်သည်ခေတ်ကာလတရှောင်းငင်းဆဲနှိမ့်ဆက်ခံခဲ့ရသောယောက်ျားမိန်းမများ
Kabapore, Aoboya, Namik the Coop, Yeti Kejadi.